ရှင်နဲ့ advanced ကကျောင်းသူကျောင်းသားများအားလုံးမင်္ဂလာပါကျွန်တော်တို့လေ့လာနေတဲ့MySQL မှာ SQL အခြေခံများဆိုတဲ့အပိုင်းတွေကျွန်တော်ရှေ့ဆက်ပြီးတော့လေ့လာမှာဖြစ်ပါတယ်ဒီအပိုင်းတွေကကျွန်တော် command line interface နဲ့ run ခိုင်းတာကလည်းအကြောင်းရှိပါတယ်အဓိက command line ကိုသုံးတတ်အောင်ရင်နောက်တစ်ခါ MySQL နဲ့ပတ်သက်တဲ့အခြေခံတွေကိုသိအောင်လည်းပါဟုတ်ကဲ့ကျွန်တော်တို့ရှေ့ဆက်ပြီးလေ့လာလိုက်အောင်ဗျကျွန်တော်တို့ရှေ့ဆက်ပြီးတော့လေ့လာမယ့်အပိုင်းကကျွန်တော်ရှေ့ဆက်ပြီးလေ့လာမယ့်အပိုင်းကကျွန်တော်တို့ data တွေပြန်ပြင်တဲ့အပိုင်းပေါ့နော်အဲ့ဒီအပိုင်းလေးကိုကျွန်တော်တို့တစ်ချက်ကြည့်အောင်အဲ့တော့ထုံးစံတိုင်းကျွန်တော်တို့ use wp34 ဆိုပြီးတော့သွားလိုက်ပါမယ် okay အဲ့တော့ကျွန်တော်တို့ show table ရှိသမျှ table တွေအားလုံးကြည့်လိုက်မယ်လောလောဆယ်တော့ရှိတာ student ဆိုတဲ့ table တစ်ခုပဲရှိတာပေါ့နော်အဲ့တော့ student table ထဲမှာရှိသမျှအားလုံးကိုကျွန်တော်ကြည့်လိုက်မယ် select start from student အဲ့တော့ရှိသမျှ student အားလုံးအဲ့ထဲမှာကျွန်တော်တို့ဥပမာထားပါတော့email မှားသွားတယ်ပေါ့နော် email ကိုပြန်ပြင်ချင်တယ်ဆိုဘယ်လိုပြင်ရမလဲဆိုတာလေးချက်ကြည့်အောင်နော်အဲ့တော့ဘယ်လိုပြင်မလဲဆိုရင် update update ဘယ်ကိုပြင်မလဲဆိုတော့ student ဆိုတဲ့ table ကိုပြင်မယ်နောက်တစ်ခါ set ဆိုပြီးတော့သုံးပါမယ် set ဆိုပြီးတော့ကျွန်တော် enter ခေါ်လိုက်မယ်နော်အဲ့တော့ email ကဘာဖြစ်မလဲဆိုလို့ရှိရင် email ကပြောရလို့ရှိရင်အောင်မဟုတ်တော့ဘဲနဲ့ aung@gmail.com ဖြစ်မယ်ပေါ့ဗျာokay နောက်တစ်ခါကျတော့သူ့ရဲ့နေရာလိပ်စာလည်းပြောင်းသွားတယ်ထားပါတော့အဲ့တော့ address address เนาะ address ကpzt ပေါ့ထားပါတော့เนาะ okay အဲ့လိုပြီးသွားရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ဖွဲဆိုတာလေးနဲ့ဆက်ပြီးတော့ခံပေးရပါတယ် where ဖွဲဘာဖြစ်မလဲဆိုတော့ဖွဲကျွန်တော် ID နဲ့ပဲဆက်လိုက်မယ်နော် where ID equal to 1ပေါ့ID equal to 1ဖြစ်တဲ့ဟာမှာရှိတဲ့ဟာကိုအောင်ဆိုပြီးပြင်ပေးပါဦးဒါဆိုရင်ကျွန်တော် update လုပ်လို့ရပါတယ်အဲ့ဒါကိုကျွန်တော်ထုံးစံတိုင်းဘာလုပ်လိုက်မလဲဆိုတော့ select star from student ဆိုပြီးကြည့်လိုက်လို့ရှိရင်ဒါဆိုအောင် @gmail.com ဆိုပြီးပြင်သွားပါလိမ့်မယ်ဒါက update လုပ်တာပါ okay အဲ့တော့ update လုပ်တာအဲ့တော့ကျွန်တော်ပြန်ကြည့်မယ်ဆိုလို့ရှိရင်သုံးလို့ရပါပြီအဲ့တော့နောက်ပြီးတော့ကျွန်တော်ဒီမှာ date တွေကပေါ့ဥမာ mass ပြင်ကျင်တယ်ပေါ့အများကြီးပြင်ကျင်တယ်ဆိုတော့ကျွန်တော်ပြင်လို့ရတယ်အဓိက where statement ကိုပဲသုံးတာပေါ့နော်ဥမာထားပါတော့ update ဘယ်ဆို student student ဆိုတဲ့ table ကိုပြင်မယ်ဗျာအဲ့တော့ပြင်တဲ့အခါမှာကျွန်တော်တို့က set ပေါ့နော် date အားလုံးကိုပြင်လိုက်မယ်ဗျာ date equal to က202012လပိုင်း12ရက်နေ့လို့ကျွန်တော်ပြင်မယ်ပြီးတော့ဘာလို့မလဲဆိုတော့ where date equal toဒီ date equal to ဘာဖြစ်မှာလဲဆိုတော့2310ပေါ့ okay အဲ့ဒါဆိုလို့ရှိရင်လည်းကျွန်တော်တို့ပြင်လို့ရတာပေါ့နော်ရှိသမျှ date အားလုံးကိုပြင်ပြီးသားဖြစ်သွားလိမ့်မယ်အဲ့တော့ကျွန်တော်ဒီမှာထုံးစံတိုင်း select star ပြန်လုပ်ကြည့်မယ်ဆိုလို့ရှိရင်အဲ့ဒါဆိုလို့ရှိရင်သူ့ row မှာ match ဖြစ်တဲ့2020စနစ်ဆိုပြီးတော့ဖြစ်လာမယ်ဒီမှာနော်ဒီနှစ်ခုကချိန်သွားပြီပေါ့နော်ဒါကကျွန်တော်တို့ update လုပ်တဲ့ပုံစံမှာနောက်တစ်ခုကကြတော့ကျွန်တော်တို့ delete လုပ်တာပေါ့နော်ကျွန်တော်တို့တော့ဘာရှိလဲဆို insert data entry လုပ်တာရှိရယ် select လုပ်တာရှိရယ်ဒီကောင်က update ပေါ့ update ပြီးသွားလို့ရှိရင်ကျွန်တော်နောက်တစ်ခုကတော့ delete ပေါ့နော်အဲ့တော့ delete ကိုကျွန်တော်တို့ဘယ်လိုလုပ်အောင်မလဲဆိုလို့ရှိရင်ကျွန်တော်တို့ကdelete from ဘယ် table လဲဆိုတော့ student ဆိုတဲ့ table ကနေပြီးတော့ where where id equal to 5ဖြစ်တဲ့ဟာကိုကျွန်တော်ဖြတ်ပလိုက်မယ်အဲ့လိုမျိုးလုပ်လို့ရပါတယ်ဒါဆိုလို့ရှိရင်ကျွန်တော်အဲ့လိုမျိုးဖြတ်လိုက်လို့ရှိရင်ဒါဆိုရင်ကျွန်တော်တို့ဒီမှာတစ်ချက်ပြန်ပြီးတော့နောက် select star ပြန်ချင် number 5ကအဲ့ကြလို့ရှိရင်ပြတ်သွားတာပေါ့နော်ကျွန်တော် data ပြန်ထည့်ချင်တယ်ဆိုလို့ရှိရင်ဟိုတုန်းကသုံးခဲ့တဲ့အတိုင်းပဲ insert into student ဆိုပြီးတော့ရှေ့ဘက်က field name တွေပေးလို့ရတယ်ဗျ field name ကဘာဖြစ်မလဲဆိုတော့ name ရယ်နောက်တစ်ခါ address ရယ်နောက်တစ်ခါ email ရယ်နောက်တစ်ခါ date ရယ်ပေါ့နော်sorry email ရယ်ဒီ date ရယ်ဆိုပြီးတော့ values value ဆိုပြီးကျွန်တော်ခွင့်သောကမိန်နဲ့ထည့်လို့ရတယ် name ကyou ပေါ့ okay နောက်တစ်ခါ email က address က pzt ပေါ့ဗျာနောက်တစ်ခါကျတော့ ju@gmail.com okay နောက်တစ်ခါ comma နောက်တစ်ခါ date က2323ပေါ့နော် okay အဲ့ဒါပြီးကျွန်တော်အဲ့လိုထည့်လိုက်လို့ရှင်နောက်ထပ် data row တစ်ခုလည်းထည့်ရမယ်အဲ့ဒါကိုကျွန်တော် select star လုပ်လိုက်ရှင်နောက်ဆုံးမှာ data entry လုပ်ထားတွေ့ရလိမ့်မယ်နော်အဲ့တော့တခုချင်းစီကိုပြန်ဖြတ်တာပေါ့နော်ကျွန်တော်တို့ဥမာဒီကနေတော့ data တွေကို delete ကိုဖြတ်သွားဒီမှာတစ်ချက်သတိထားမိလိုက်လားမသိဘူးဒီနားမှာ5ကမပါလာတော့ဘူးပေါ့နော်အဲ့ဒီ auto increment value 5ကအဲ့ဒါကြရင်ဘယ်တော့မှပြန်ပါလာမှာမဟုတ်တော့အဲ့တော့ကျွန်တော်တို့ကဖြတ်တဲ့အခါကျရင်ဥမာထားပါတော့ဒီမှာရှိတဲ့1 2 3 4 5 6အကုန်လုံးကိုကျွန်တော်ဖြတ်လိုက်မှာပေါ့ဗျာ
cái cho nó ở đâu cho nó bộ cái câu này mà biến tông phép trả lại nữa 1 2 là phép bia nó được cả 2 2 là phép nó được cả 3 2 là phép nó được cả 4 2 là phép nó được cả 6 2 là phép ai rồi cho nó đi mà select star biến luôn mà rồi bao nhiêu nó ok empty set ဖြစ်သွားတယ်အဲ့မှာကျွန်တော်တို့ကခုနပြောတဲ့ insert into လေးကိုကျွန်တော်ပြန်သုံးလိုက်ပါတော့ဒီ juju ကိုပြန်ပြီး data entry ထည့်ကြည့်မယ်ထည့်ကြည့်တဲ့အခါကျလို့ရှိရင်ကျွန်တော်ထုံးတိုင်း select all ပြန်လို့ select star ပြန်လို့ကြည့်တဲ့အခါကျ id က7ဖြစ်နေတာပေါ့နော်အဲ့ဒါမျိုးဆိုလို့ရှိရင်ဘာလို့ရလဲဆိုတော့ကျွန်တော်တို့အဲ့လိုမျိုး id ကို reset ပါပြန်ချခြင်းလဲဆိုရင် trun truncate ဆိုပြီးတော့သုံးလို့ရပါတယ်truncate လို့ပြောလိုက်လို့ရှိရင်ဘာဖြစ်သွားမလဲဆိုတော့ truncate တီးပဲပေါ့နော် trun truncate တီးပဲ student student ဆိုပြီးအဲ့တိုင်းဖြတ်ချပလိုက်လို့ရှိရင်ဘာထူးခြားသွားလဲဆိုတော့နောက်တစ်ခေါက်ပြန်ပြီး data entry ပြန်လုပ်ကြည့်မယ်ပေါ့နော် insert တွေပြန်လုပ်ကြည့်မယ်ပြီးတော့ထုံးစံတိုင်းကျွန်တော် select စားပြန်လုပ်ကြည့်မယ်ဒီကောင်ဆိုရင် id 1ကနေပြန်စတွေ့ရပါလိမ့်မယ် okay အဲ့ဒါတွေကဘာလို့လဲ truncate ဆိုတာဒီကောင်ကဟိုရှိသမျှ data အားလုံးကိုဖျက်ပစ်တယ်ဖျက်ပစ်တဲ့အပြင်ကိုဘာလို့ပလိုက်လဲဆိုတော့ဒီ id ကိုပါဒီကောင်က1ကနေပြန်စအောင်လုပ်ပေးပါတယ်အဲ့ဒါ truncate ပါဒါပေမဲ့အဲ့လို delete တွေလုပ်တဲ့အခါကျရင်တော့ချက်သတိထားပါရှိသမျှအားလုံးဟိုဟာ data တွေကိုတေချာချာပြန်ကြည့်ပြီးတော့မှကိုဖြတ်တင်ဖြတ်ထိုက်တာတွေကိုပဲတေချာဖြတ်ပါအဲ့လိုမျိုးပဲနဲ့ဖြတ်လိုက်ပြီးတော့ရှိသမျှအားလုံးကုန်သွားပါလိမ့်မယ် okay ရှိသမျှအားလုံးအကုန်လုံးကုန်သွားပါလိမ့်မယ်ဖြတ်သတိထားပါနောက်တစ်ခုကကျွန်တော်တို့ထားပါတော့ဒီနေရာမှာ data entry ထည့်တဲ့အခါမှာတချို့ဟာလေးတွေရှိတာပေါ့နော်ဥပမာထားပါတော့ကျွန်တော်ဒီနားမှာချက်ပြန်ပြင်မယ်နော်ဒီနားမှာဒီလိုမျိုးကျွန်တော်နာမည်လေးပေးလိုက်မယ်ဗျာနောက်ပြီးတော့အထဲထဲမှာ pzd ထဲမှာကျွန်တော်တို့ကတပယ်ကုတ်ထပ်ထည့်ခြင်းတယ်တပယ်ကုတ်ထပ်ထည့်ခြင်းတဲ့အခါကျရင်ဒီမှာတပယ်ကုတ်ထည့်ခြင်းတယ်ဆို select ကလေးနဲ့တုံးပြီးတော့တပယ်ကုတ်ထည့်လို့ရပါတယ်pzd ဘယ်လိုမျိုးလဲဆိုတော့ pzd ဆိုပြီးတော့ SINGAPORE စင်ကာပူပေါ့ဗျာအဲ့လိုထည့်လိုက်မယ်ဗျာနောက်တစ်ခါ select ထပ်ထည့်ခြင်းတယ်ဆိုရင်ဒါမျိုးလေးထည့်လို့ရတယ်ဒီနေရာမှာ select ရယ် selectကျွန်တော်တို့ဒီဟိုဟာလေး single code လေးလည်းထည့်လို့ရတယ်ဟုတ်ပြီနော် single code နဲ့သုံးရင်လည်းဆိုလို့ရှိရင် select single code လို့သုံးလို့ရတာပေါ့နော်အဲ့တော့ကျွန်တော် mu ဆိုပြီးတော့ထည့်လိုက်မယ်ဒါဆိုလို့ရှိရင် data အတိထည့်သွားပါလိမ့်မယ် okay ကျွန်တော်ထုံးစံတိုင်း select star from လုပ်ကြည့်ပါမယ်ဒါဆိုလို့ရှိရင်ဒီမှာတွေ့ရနော် double code လေးဝင်လာပါလိမ့်မယ်အဲ့လိုတကယ် double code ဝင်ခြင်းတယ်ဆိုရင်ကျွန်တော်ဒီကောင် select လေးနဲ့ထည့်ပေးရပါတယ်အဲ့ဒီ select ကိုဘာလို့ခေါ်လဲဆိုတော့ escape character လို့ခေါ်တာပေါ့နော် escape character လို့ခေါ်ပါတယ် okay အဲ့တော့ကျွန်တော်တို့ဒီ database နဲ့ပတ်သက်ပြီးတော့ဒါကကျွန်တော်ပထမဆက်လာခြင်းမှာ database insert လုပ်တဲ့အပိုင်းတွေပါတယ်အဲ့တော့ကျွန်တော်အစအနေပြန်ပြီးတော့တစ်ချက်ပြန်ကြည့်ကြည့်အောင်ပါနော်ရှိသမျှ database တွေအားလုံးကြည့်ကြတယ်ဆိုလို့ရှိရင် show database ပါဟုတ်ပြီနော် show database okay ကျွန်တော်တို့ပြန်သုံးကျင်တယ်ဆိုလို့ရှိရင် use ဆိုပြီးတော့သုံးရပါတယ် wp34 ဟုတ်ပြီနော် wp34 ရှိသမျှ table တွေအားလုံးကြည့်တယ်ဆိုရင် show table ရဲ့ table ဟုတ်ပြီနော်နောက်ပြီးတော့အဲ့ table ရဲ့အဲ့ table ထဲမှာရှိနေတဲ့ field ကိုကျွန်တော်ကြည့်ရ describe describe student ဟုတ်ပြီ describe ဆိုတော့သူ့မှာရှိသမျှ field name တွေအကုန်လုံးတွေ့မယ်နောက်တစ်ခါရှိသမျှ table အားလုံးကိုဖြတ်ချင်တယ်အားလုံးကိုကြည့်ချင်တယ် select star from student ဆိုပြီးသုံးလို့ရတယ်နောက်တစ်ခါ field တွေပဲလိုချင်တယ်ဆိုရင် select name from name တခုပဲလိုချင်တယ်ပေါ့နော် from student ဆိုပြီးတော့ okay အဲ့အမျိုးကျွန်တော်တို့သုံးလို့ရတယ်နောက်တစ်ခါ where ဆိုတဲ့ statement တွေလည်းကျွန်တော်တို့လေ့လာပြီးပြီဟုတ်ပြီနော်အဲ့တော့ကျွန်တော်ဥပမာတစ်ခုစမ်းကြည့်မယ်ဆိုရင် select star from where ဘာလို့မလဲဆို id equal to 1ဟုတ်ပြီနော်sorry where is select star from sorry ဟိုက table ကျန်သွားလို့နော် selected select star from student လို့ရှိရ where id equal to 1ဆိုပြီးတော့လည်းကျွန်တော်တို့ယူလို့ရပါမယ်ဟုတ်ပြီဒါဆိုလို့ရှိရင် id equal to 1ကိုတွေ့ပါလိမ့်မယ်နောက်တစ်ခါ data ထည့်ချင်တယ်ဆိုရင် insert into insert into ဆိုပြီးတော့ကျွန်တော်ထည့်တဲ့နည်း3နည်းရှိတယ်ဗျာကျွန်တော်ပထမဦးဆုံးကတော့ insert into ဘာဖြစ်မလဲ student table ထဲမှာ name ကိုထည့်မယ် name ကိုထည့်မယ်နောက်တစ်ခါ address address ကိုထည့်မယ်နောက်တစ်ခါ email ကိုထည့်မယ် date ကိုထည့်မယ်ပေါ့နော် okay အဲ့ဒါပြီးသွားလို့ရှိရင်နောက်တစ်ခါ values value ဆိုပြီးတော့ကျွန်တော်နောက်ဘက်မှာသူနဲ့ဒီကောင်ဆိုလို့ရှိရင်နာမည်ကိုထည့်ရမယ်ပေါ့နော်အဲ့တော့ okay နောက်တစ်ခါ address က hdn ဟုတ်ပြီနောက်တစ်ခါ gmail.com ဟုတ်ပြီနော် gmail.com အားမျိုးထည့်မယ်နောက်တစ်ခါ23ဟုတ်ပြီနော် date ပေါ့နော်23 10ပေါ့နော်ဒီနားမှာရှေ့က year month day ပေါ့နော်date အဲ့လိုမျိုးပေးရပါတယ်ဒါဆိုရင် data ဒီထည့်တာနောက်တစ်ခါ data ပြန်ကျင်တယ်ဆိုလို့ရှိရင်ဗာပြောလို့ update ဆိုပြီးတော့ update set ဆိုပြီးပြင်လို့ရတယ်နောက်ဆုံး data ဖြတ်ချင်တယ်ဆိုရင် delete from နဲ့အဲ့လိုမျိုးပုံစံမျိုးနဲ့ဖြတ်လို့ရပါတယ် okay အဲ့တော့ကျွန်တော်ရှေ့ဆက်ပြီးတော့ဒါဒီလောက်ဆိုလို့ရှိရင်ဒါ
table တခု create လုပ်တဲ့အပိုင်းတွေပါမယ်နောက်ပြီးတော့အဲ့ table ကိုကျွန်တော်တို့ပြန်ပြီးတော့ဖြတ်တဲ့အပိုင်းတွေ table နဲ့ပတ်သက်ပြီးတော့ဖြတ်တဲ့အပိုင်းတွေပါမယ်နောက်တစ်ခါ database ကိုဖြတ်တဲ့အပိုင်းတွေလည်းပါမယ်အဲ့ဒါတွေအားလုံးပြီးသွားရင်ကျွန်တော်ဒီလက်ပို့ပြီးတော့နည်းနည်းအဆင့်မြင့်တဲ့ indexing တို့ဘာလို့နဲ့ပတ်သက်တဲ့အပိုင်းတွေကျွန်တော်တို့ရှေ့ဆက်ပြီးတော့လေ့လာပါမယ်ဟုတ်ကဲ့ဒီအပိုင်းကတော့ဒီလောက်ပါပဲအားလုံးပဲကျေးဇူးတင်ပါတယ်